啊，呼，下面点麻醉。depression of beans。第一，喏，先把你搞规划的交往对没？喏，别的搞规划的时候，你妈啊，别的不行的时候，都他先把的不行的。哎，先把我的阿爹要不要看嘛？这边啊，你给我搞完的。哎，喏，你搞完的看嘛，不让你搞完的，所以他把的所以人家要干皮条都考的。人家要干皮条。阿那段路亚的，你阿在要来那段边啊，规划的，规划的，所以叫 radio 咖啡车，喏，阿那段路亚的，哎咯，哎 radio 咖啡车是吧？比如你那现在几路亚的，所以 ei， 这边的 by 的 m， 所以你那现在几路亚的，阿 radio 咖啡车，伊阿亚莫就 last， 阿亚莫没有伊那下，阿亚便宜莫没，哎路呢，喏 ，radio 咖啡车这路亚的，哎咯，伊。不知道不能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 其实的，都也，喏，那米啊，不老实的，所以，这里啊，都是米米大细的，啊，大把的是，牛腿 A 色，牛腿啊，把的是，喏，出来的也够浓 ，zero 撇多的，喏 ，A 色，哎，让你骗的嘞，骗不要嘛，哎嘛，过路亚的看嘛，里边啊，喏，比如，阿这样的嘞，啊 ，27 kilo 牛蛋。27 kilo 牛蛋，嘛，27 kilo 牛蛋。然后我们来复个54 kilo 牛蛋皮嘞。哎，老多啊，哎呀，你不要啊，喏，radio咖啡车这样的。哎，你边呀，不如边皮嘞，所以你边呀，喏，对，一档不比大嘞，一啊steam，哎，那达steam，喏，一啊，老细嘞，所以，多少多少在麦加巴斯克西嘞。 Megapascal， 就埃拉西的，埃拉埃鲁宾五，然后比绍他的，然后埃拉那巴德鲁里奥咖啡相对啊，然后埃鲁专门属于里宾的巴德比专门属于，说话多开比，便宜某买多开比，便宜某买多开的，喏，不啥，你不啥？那么 ，Benny moment 多开的，那 Benny moment 多开了，不老多开都压压的水 ，Benny moment 啊 ，C7.5 多路压，反正来说，喏，起码反，喏，比阿米多的多，阿妈天天天天又来的水，起码是的 ，Benny moment 啊，不老是的水 ，27 呢，喏，这边也不老是的水 ，2.5 是的。27 × 2.5。C7.5， 喏，那卡，杜马西的 bending moment 加罗，老西的所以 27 呢 ，five 呢秒没，比罗嘛 ，34 呢 2.5 呢出来，啥他所以 zero 样的，要不如果 bending moment 在个所以，但 bending moment 在个底部在压的，打，王马西的 point， 打杜马西的，打 C7.5， 喏，啊 C7.5 有压起的。47.5 kilo 牛顿米达压的，再讲不咯，便宜木棉硬啊，所以47.5 kilo 牛顿米达，哎啦压的，哎咯，打把那尼的所以47.5 into 10 was 6 牛顿米立米达那尼的，哎咯，哎嘛呢，不得咯，喏，radio咖啡车对阿咪，radio咖啡车咯，哎啦呢，不得木棉硬啊下。 木苗伊拉下嘞呗，喏，古那表嘞，这边嘛，表嘞看嘛，所以木苗伊拉下多些地皮，哎呀，皮里就白，多些人意嘞。
we are 10 ဒီကျွား we are 100 300 power 3 by 12 and it we move out inertia တွေ့လိုက်ခါမှာလေ move out inertia ဘယ်လောက်ရလဲဆိုတော့225 to 10 power 6ဆိုရတယ်ဒါဆိုအမိုးမဲအောင်အင်နာရှာเนาะအဲ့လိုနည်းနဲ့တွက်တယ်တွက်တဲ့ခါမှာအဲ့လိုတွက်ပြီးတော့မှเนาะအဲ့ဒီဘင်းကဘလောက်ကွေးသွားတဲ့ radius ကာပီချာဆိုတော့ဒီ equation ကိုထည့်လိုက်မယ် EI by M ဆိုရင်ညီမချင်းကိုထည့်လိုက်မယ်အဲ့တော့ E က200,000တော့ I ရ225 to 10 power 6တော်ပါ moment of inertia c7.5 to 10 power 6အဲအရင်တွက်တဲ့ဆိုရင် radius of curvature ကိုတွက်လို့ရ radius of curvature က 666.7 meter ဆိုတာရလာဖြစ်တယ် This is the ways how we calculate for the moment of inertia of the beam radius of curvature can be calculated နောက်တစ်ခါတော့အဲ့ဒီ beam တွေမျိုးတွေပတ်သက်လို့เนาะdeflection นี่ถ้าบีนี่เนี่ยปัดเสร็จแล้ว deflection formula เนี่ยจะมาปี้ท่าได้บีเนี่ยอเนถาမျိုးๆออกมูดีပြီးတော့มาเนาะ deflection ပြ radius of curvature ဘယ်လိုတွက်တယ် deflection ပြရဒီမှာ equation မှာဒီပုံတွေမှာဒီဇာတ်မှာပြထားတယ်အော်ဒီบีนี่เนี่ยปัดเสร็จလို့เนาะอเนถาမျိုးမျိုးอเนถาမျိုးမျိုးသူ့เนี่ยปัดเสร็จแล้ว radius of curvature ဘယ်လိုเนาะ moment of deflection maximum deflection ဘယ်လောက်ရှိတယ်ဆိုတာတွေကိုတွက်တဲ့ညီမချင်းတွေအော်ဒီ table ဒီမှာပေးထားတယ်ဒီ beam နဲ့ပတ်သက်လို့เนาะအနေထားမျိုးမှာ maximum deflection ဘယ်လောက်ရှိတယ်ဆိုတာကိုတွက်တဲ့ညီမချင်းတွေအာဒါဆိုရင် beam နဲ့ပတ်သက်တဲ့เนาะဒီလိုတစ်ဖက်ချုပ်ထားတဲ့ beam တို့တစ်ဖက်ချုပ်ပြီးတော့မှအစိုးမှာเนาะ force တက်အောင်နေတယ်နောက်က uniformly distributed လောက်တင်ပြီးတော့တစ်ဖက်ချုပ်ထားတယ်ပြီးတော့မှเนาะအလဲတဲ့မှာ beam ကနှစ်ဖက်လာနေပြီးတော့ထောက်ထားတယ်အလဲကနေပေးနေတယ်เนาะ number 1ကဘာလဲဆိုရင်တစ်ဖက်မှာချုပ်ထားတာเนาะတစ်ဖက်မှာချုပ်ထားပြီးတော့မှအစိုးမှာနော်အားသက်ရောက်နေတယ်အဲအဲ့ဘင်းအားဆိုရင်ဘယ်လောက်ရှိလဲဆိုရင်နော်2ဘိုက်ညီမချင်းပြတာ F air power 3 divide by 3e 3e ဆိုရယ်ညီမချင်းရှိတယ် 3ei ပြီးတော့နောက်ဘင်းနောက်ဘင်းရပါလဲဆိုရင်တစ်ဖက်ချုပ်ထားရင်တော့4သက်ရောက်နေအဲ့မှာအဲ့ formula သုံးပါလေနောက်ကတော့ uniformly distributed လို့ပေးနေတယ်အဲ့ဒါဆိုဒီ formula သုံးမယ်နောက်ကနှစ်ဖက်ကနေထောက်ထားပြီးတော့မှနော်အလဲမှာအားသက်ရောက်နေတယ်ဆိုရင်လည်းအဲ့အောက်မှာပေါ်တဲ့ formula သုံးတယ်။ဒါနှစ်ဘက်ကနေပြီးတော့ထောက်ထားတယ်။နောက်အားနှစ်ခုသက်ရောက်နေရင်သုံးရမယ့် formula ။နောက်ကနော်နှစ်ဖက်ထောက်ထားပြီး uniformly distributed လို့ပေးနေတယ်ဆိုရင်ဒီ formula နဲ့တွက်မယ်။နောက်တစ်ခါနော်အဲ့ဘင်းနဲ့ပတ်သက်တော့ချုပ်နှစ်ဖက်ချုပ်ထားပြီးတော့အလဲမှာဖုတ်တဲ့နေရာမှာပေးနေတယ်ဆိုတော့ဒီညီမကြီးနဲ့သုံးတွက်တယ်။ဒါပါလဲဆိုရင်ဘင်းမျိုးမျိုးရဲ့နော်အနေထားမျိုးမျိုးပေါ့လေဒီအနေလိုအနေထားပါဆိုရင်ဒီနော်ဒီ formula သုံးတွက်မယ်။ဒီအနေထားဆိုရင်ဒီ formula သုံးတွက်တယ်ဒီနေလာရင်ဒီဖော်မြူလာသုံးမယ်နောက်ဒီနေလာဆိုဒီဖော်မြူလာသုံးတယ်နောက်ဒါဆိုရင်ဒီဖော်မြူလာသုံးတယ်နောက်ဆိုတော့ဒါဒီဖော်မြူလာနောက်ဒါဖော်မြူလာသုံးတဲ့ပုံစံနေအဲဒုနဲ့ပတ်သက်တဲ့နော်ပုံစံပြုသုံးတဲ့ဟာသုံးတဲ့ခါမှာဒီအများဆုံး force ဘယ်မှာရှိတယ်ဆိုတာလည်းပဲဖော်ပြထားတယ要拿ပုံစံတွက်မယ်။ဒီလိုပုံစံတွေကိုဆက်ပြီးတွက်မှာဖြစ်တယ်။
အဲ့ဒီပုံစံမှာဆိုရင်เนาะလို့ပေးထားလဲဆိုတော့ဘင်းကတစ်ဖက်ကချုပ်ထားတယ်အတက်ရောက်နေတဲ့ R ဆိုရင် 270 Newton တက်ရောက်နေတယ်ဒီကွာဝေးက 155 meter ရှိတယ်အဲ့ဒီခါမှာဆိုရင်เนาะအခရာက155မီတာရှိတယ်။ E က200,000အဲ့တော့တို့ကဘယ်တော့မှဆုံးပါရှာမလို့မုံမရောက်အင်နာရှာမုံမရောက်အင်နာရှာရှာမယ်။အိုက်တာဘုံရှာလိုက်မယ်။အဲ့ရဘူးလို့ရှိသေး BD ဒါတော့ဆက်ဝိုင်းဘုံရှိနေတာဒီကအလုံးရှိနေတယ်ဆက်ဝိုင်းဘုံရှိနေတယ်။သူ့ရဲ့ draw ကနော်50 mm diameter ရှိတယ်ကျွန်တော်ပထမဆုံး IR ဆိုရင် π/4 cc4 နဲ့တွက်မယ် π/4 ကcc4 နဲ့တွက်လိုက်အဲ့တော့ π က3/4/4 50/4 2/cc4 အဲ့လိုတွက်လိုက်ဆိုရင် I တန်ဘိုးရမယ် I တန်ဘိုးကဘယ်လောက်ရမလဲဆိုရင် 306.8 × 10^3 mm 4ရမယ်အိုင်တာဘိုးရအောင်ရပြီးတော့မှ2နဲ့ပတ်သက်တဲ့ wire ကိုတွက်မယ် wire ဒီလိုပုံစံဖြစ်နေဆိုရင်အဲ့ဒီသူ့ရဲ့เนาะဒီတစ်ဖက်မှာအားတက်အောင်လဲဆိုရင်ဒီ formula သုံးမှာเนาะဒီ formula သုံးတယ် F ဆိုရင် 3V I N W မှာเนาะဘယ်မှာရှိတဲ့ဆိုရင် 3M မှာရှိနေတယ်ညာဒါမှမဟုတ်သူ့ရဲ့ wire တာဘိုးကိုတွက်တဲ့အခါမှာဒီ wire FL power 3 3EI အဲ့တော့တယောက်နေတဲ့ the bending moment ကဘယ်လောက်ရှိလဲဆိုရင်လုတ်ကเนาะ force က2 cm ရှိနေတယ်လင်းက 1.5 meter ဆိုတော့เนาะ 1.5 နဲ့1000နဲ့မျှရင် 1500 mm ပါပါ3ဒါပေမဲ့3 e ရဘယ်လောက်ရှိလဲ200,000 and to i က306 × 10^3 အတွက်လိုက်တဲ့ဆိုရင်အဲ့မှာရှိတဲ့နေရာဆိုရင် 4/95 mm ရမယ် So this is for the that we calculate for the maximum depression of the beam ဒါဘီကိုတွက်လိုက်ခါမှာအဲ့ဒီညာချင်းနဲ့ရမှာဖြစ်တယ် So in this case our maximum depression of beam when you put the pressure on the beam will be bent so that this is a radial curvature can be calculated EI by M so this is as of report in this case this problem is a distillate beam transported by a 27 kN force is a 34 kN you have to calculate radial curvature so therefore the bending moment when you are calculating 27 by 5 so this is 7 by 5 so you have this point so 27 by 2/5 is 7/5 and more to here 27 by 5 by 34 by 2/5 so here 0 so therefore the maximum bending moment is 7/5 so we subtract 2 and I is a BD 2/12 so that this is the base at 100 there is a 300 so we calculate 225 × 10^6 then radial curvature can be calculated EI by M so E is a subtract 2 here I subtract 2 and M subtract 2 we calculated this one ဒါကတော့ဘာလဲဆိုတော့ဒီလိုဘင်းနေနဲ့ပတ်သက်လို့เนาะအမျိုးမျိုးရှိเนาะဆိုတော့ the bin the difference is 4 is at 270 N and the distance is at 1.5 m e value is given at 200,000 so diameter distance rod diameter is 50 mm so first you have to calculate the moment of inertia by the by cc4 so this is that we are calculated then the point that this one will be that we calculate for the relation of the location of the deflection so this deflection calculated maximum deflection maximum sa deflection so FL/3/3EI so that equation we calculated so it is a e base value I value substitute and the length is a 1.5 m so 1500 mm so then you got 4/95 mm so this is the ways are the depending on the kind of the force and the moment of inertia
How much of beam will you deflect that can be calculated by this way? Now we got now books after me. Now we got to be a little choked out it. 740 Newton per minute. Now the energy got we are. 0.85 millimeter here. 1.5 meter, the 0.85 meter. Yeah, 1.5 meter. You know, yeah, 200,000. Megapascal here. And they have the commas, I must, you know, they have the For 740 newton chine เออ ဒီ beam เนี่ยปัดเสร็จလို့ maximum curvature y ကိုတွေ့ရမယ်ဘယ်တော့ဆွဲဖြစ်တယ်ဆိုတာเนาะဘယ်တော့ deflect ဖြစ်သွားတယ်ဆိုတာတွေ့ရတယ်အဲ့တော့အဲ့ဒါကြတော့เนาะဘာနဲ့ဆိုင်တယ်ဒီ equation ဒီညီမဒါနဲ့ဆိုင်ဒီပုံစံလောက်ထားတာအဲ့ဒီပုံစံလောက်ထားဆိုတော့သူ့ညီမချင်းကိုထည့်ရမယ်เนาะအဲ့ဒါလားသူ့သုံးရမယ့်ညီမချင်းเนาะဘယ်မှာရှိလဲဆိုတာကိုခေါ်ပြအဲ့ဒါဒီပုံစံအဲ့ဒီ equal 3 minus a a အကွာဝေးအဲ့ဒါလေးရှိတယ်အဲ့တော့အရင်အဲ့ဒါအတိုင်းကိုထည့်ယူတွေ့ရမယ်အဲ့တော့ဒီမှာဆိုရင်ဒီညီမချင်းမှာတွေ့မယ်ဆိုရင်တွေ့ရမယ့် equation က y fa square multiply 3a minus a divided by 6ei အဲ့မှာ product of force က product ဆိုရင် 740 ဒီကွာဝေးလေးဒီကွာဝေးက0.85ကွာ0.85ဆိုတော့အခုကတော့မီလီမီတာနဲ့တွက်တာအဲ0.85မီတာဆိုရင်850မီလီမီတာတော့0.85မီတာ850500မီလီမီတာနဲ့ညီတယ်အဲထို့အတူက1.5မီတာဆိုရင်1500500မီလီမီတာနဲ့ညီတယ်အဲ့တော့850နောက်လက်ငယ်3ဆောက်နောက် ဒီ0.85 into 10^3အဲဒါရှာလိုက်ရင်ဒါတူတာရေဒီယာ5/3mm ရရမယ်အဲအဲ့လိုနေနဲ့တွက်လို့ရတယ်မိုးမြောင်အင်တာရှာအောင်နောက်တစ်ခုကတော့အဲ့ဒီမှာเนาะနောက်တစ်ခုကစတင်းကအဲ့ဒါနဲ့ပတ်သက်လို့เนาะ deflection ရှာရမယ်deflection ရှာတဲ့အခါမှာ What is the deflection? The gallop, not two density are 700 to 800 kilogram a meter to pinnate. No, any mass we put up books are good, eh? The books are ma, two yet, mask will be hard. Mask of love with others, so ye, no, two yet, see yet, 700 to 800 kilogram a meter to a density here. အဲ့တော့အဲ့တော့ပါဆိုရင်အဲ့ဒီမှာနော်စကီးရဲ့ဒိုင်မီတာကဘယ်လောက်ရှိလဲဆိုရင် 0.05 မီတာရှိတယ်အဲ့တော့ဆက်ပါလို့တို့က force ကိုရှာမယ်
force က mass multiply g mass ကဘာလဲဆိုရင် volume multiply density multiply g အဲ့တော့ volume ကြတော့ pi by 4d square pi by 4d square ဒီက0.05 square အဲ့ဒီက1500မီတာရှိတယ်မီလီမီတာရှိတယ်အဲ့ဒါဆိုရင်ရမယ်ပြီးတော့မှ density က7800အဲ့ပြီးတော့မှဘာနဲ့ညောင်းလဲဆိုရင်သူက stain နဲ့ 9x81 နဲ့ညောင်းမယ်အဲ့အဲ့လိုပတ်လိုက်တဲ့အခါမှာဆိုရင်သူရဲ့ force ကဘယ်လိုလဲ 225.4 ညူတာဆိုတော့ရတယ်အဲ့တော့မှအဲ့225.4ညူတာဆိုတာရတော့မှအဲ့ဒါကိုမူတည်ပြီးတော့မှနော်ထည့်ပြီးတော့တွက်မယ်အဲ့တော့အဲ့ဒီနော် mass ကဘယ်လိုဖြစ်နေဆိုတော့သူ့ရဲ့နော် force က uniformly distributed ဖြစ်နေတယ်ဒီလို uniformly distributed ဖြစ်နေတာဘာလို့လဲသူကတူကြောင့်ဖြစ်ပေါ်လာသူ့ရဲ့နော် weight ကြောင့်မလို့ဖြစ်ပေါ်လာတဲ့ကိုယ်လာဆိုတော့သူကဒီလိုပုံစံနဲ့တွက်လိုက်တယ်နော်သူ့ရဲ့ဒုတယ်ဒီသိသိချင်းနေနဲ့တွက်လိုက်ရင်သူ့ရဲ့ drag to ရမယ်အဲ့ drag to ကိုမှ gravity မြောက်ရင်သူ့ရဲ့ weight ရမယ်အဲ့ဒါကတော့ uniformly distributed ဖြစ်နေတယ်အဲ့တော့ uniformly distributed လို့ဖြစ်နေတဲ့အရာသည် 1.5 meter span ရှိနေတယ်အဲ့တော့အများဆုံးကဘယ်ရဖြတ်မလဲဆိုတော့အဲ့ uniformly distributed လို့ဆိုရင်ဒီအလဲတက်တဲ့အနေပြီးတော့မှနော်အားဖြတ်သွားတာဖြစ်တယ်ဒီအလဲတက်တဲ့အားဖြတ်သွားတယ်အဲ့ဖြတ်သွားတဲ့အလဲတက်တဲ့သူ့ရဲ့နော်အလေးချိန်က 225.4 ရှိနေတယ်အဲ့ပြီးတော့မှအဲ့ဒါနဲ့ပတ်သက်လို့ depression ကိုတွေ့ရမယ်။အဲ့တော့ဒါကြောင့်ဒီကောင်ကြောင့်တော့အလေတက်တဲ့ကနေပြီးတော့ဖြတ်သွားတဲ့เนาะပုံစံဖြစ်နေတယ်။ uniformly distributed လို့ဖြစ်နေတယ်ဆိုတော့ဘာအသုံးပြုမလဲဆိုရင်ဒီ equation ကိုသုံးမယ်။ဒီမှာဆိုရင်ဒါ uniformly distributed လို့ဖြစ်နေတယ်။အဲ့တော့ FA power 3 divided by AEI ဆိုတဲ့ညီမချင်းကိုသုံးမှဖြစ်တယ်။ဒါကဘာလဲဆိုရင် uniformly distributed လို့ဖြစ်နေတာ။uniformly distributed လို့ဖြစ်နေတဲ့အတွက်เนาะ force ရဲ့သူကသူ့ force တော့အလျောက်သုံးစားတင်မယ်ပြီးတော့မှ ae ပြီးတော့မှ i နဲ့စားမယ်အဲ့လိုပုံစံအဲ့ညီမချင်းနဲ့တွက်မယ်ဒါမှမဟုတ်ဒါ uniformly distributed လို့ဖြစ်တဲ့အတွက်သူ့နဲ့ပတ်သက်တဲ့ y ကဘယ်လိုတွက်လဲဆိုရင် fa power 3 ae အဲ့တော့ force က2254 length က1.5 meter ဆိုတော့1500 millimeter ဟောပါ3ဒါပေမဲ့ AE က200,000ဒါပေမဲ့ I ရတော့ခုလဒီမှာတွက်ခဲ့ပြီ I က D06.8 လို့တန်ပေါ်ပါ3အဲ့အတွက် y တောင်ပို့ရမယ် y ကဘယ်လောက်ရမယ်ဆိုရင် 1.55 ဆာမီလီမီတာဆိုရမှာဖြစ်တယ် so that the next one is that we have to calculate for the steam the beam the beam got this a mass this is the make of the steam so mass is 7800 kg meter cube its diameter is 0.05 meter firstly we have to calculate the force is a mass by bank gravity so mass is a volume by density by bank gravity so that pi by 4 the d square diameter is a 0.05 meter by 0 square and the density length is a 1500 meter 1.5 meter so 1500 and density 7800 and the gravity so you got 2254 u that we got so this is a its own weight is a this way be that are uniformly distributed law so that the space is 1.5 meter so therefore for the uniformly distributed load we had to use this formula this a formula to calculate the uniformly distributed load this formula so this formula we had to utilize so that that way be that force is 2.4 length is 1500 power 3 ae is 200,000 r is we already given 3.08 to 10 power 3 therefore you got the depression 1.5 is 1.55 millimeter we calculated
ဲ့တော့တကယ်လို့ force ကအဲ့လိုနှစ်ခုသုံးခုလာတယ်ဆိုရင်လည်းအဲ့ဒီပုံစံနဲ့တွေ့ရမှာဖြစ်တယ်အဲ့တော့နောက်ထပ်ကတော့ဒီဘင်းပါခုနဒီပုံစံပဲဒီဘင်းကသူ့ရဲ့ deflection က 1.5 mm ဆိုတာရပါပြီเนาะရပါတော့အဲ့ဒီဘေးကိုမှเนาะသူ့ရဲ့ weight လက်ရှိနေတယ်သူ့ရဲ့เนาะ 1.5 เนาะသူ့ရဲ့ဟာဘယ်လိုဆိုရင် 7,800 kg မီတာယူရှိနေတယ်เนาะသူကအလျားကဘယ်လောက်ရှိလဲဆိုရင် 1.5 မီတာရှိတယ်အဲ့သူ့ရဲ့ diameter ကဘယ်လောက်ရှိလဲဆိုတော့ diameter က0.05 မီတာရှိတယ်အဲ့တော့ဒီဘင်းပေါ်ကတော့အားတွေကတက်ရောက်နေတယ်ဘယ်လိုတက်ရောက်လဲဆိုတော့740 newton ဆိုတဲ့အားတက်ရောက်တယ်ဒီအားဘလောက်နေกว่าလဲဆိုရင် 0.85 မီတာกว่าပြီးမှတက်ရောက်နေတယ်နောက်တစ်ခုကတော့270 newton ဆိုတာအားတက်ရောက်တယ်အဲဒီကနေအကွာအဝေးက 1.5 မီတာဆိုတဲ့အကွာအဝေးမှာအဲ့တော့အဲ့မှာလည်းပတ်သက်လို့စုစုပေါင်း deflection တွေတွက်မယ် deflection တွက်မယ်ဆိုရင်အဲ့မှာ deflection က3ခုဖြစ်နေပြီ3ခုဖြစ်နေတာ740 newton ကြောင့်လည်းတက်ရောက်တဲ့ deflection ရှိတယ် 270 newton ကြောင့်တက်ရောက်တဲ့ deflection ရှိတယ်နောက်က 0.8 เนาะသူ့ရဲ့ own weight ကြောင့် deflection ရှိတယ်ဒါပေမဲ့သက်ဆိုင် own weight က deflectiondeflection due to own weight ဒါတော့ဒီမှာတွက်ခဲ့ပြီเนาะဒါ deflection လာနဲ့တွက်လဲအဲ့မှာတွက်ခဲ့တာ 1.5 မီတာရတယ် by 1.555 မီလီမီတာဆိုရတယ်အဲ700เนาะ40မီလီမီတာကြောင့်ဖြစ်ပေါ်လာတဲ့ deflection due toSeven hundred forty newton ဒီပုံစံတော့ဒီမှာ 0.85 မီတာအကွာမှာရှိနေတယ်။တော့ဒီမှာတွက်ခဲ့တဲ့ဟာပလစ5.3 millimeter ရတယ်။အဲဒါတော့က270 millimeter 270 newton ဒီ pressure due to 270 newton ဒီဖရန်ဒီယူတူ270 newton ကြတော့ဘယ်ညီမချင်းနဲ့တွက်မလဲဆိုရင်ဒီအစိုးမှာရှိတဲ့ညီမချင်း FA square divided by 3a minus a FA square divided by 6ei အဲ့တော့အဲ့မှာဆိုရင်တက်ရောက်တဲ့ force က 270 အဲ့တော့ a ကဒီအကွာဝေး a ကွာဝေးကနော်ဒီအစိုးလေးဖြစ်သွားတယ်တစိုးလေးဖြစ်သွားတယ်ဆိုတော့ fa square ကဒီမှာဆိုရင်တက် a ကွာဝေးကဒီအစိုးလေး square လိုက်တာအစိုးလေး square လိုက်ဆိုရင် 1500 square လမ်းရဲ့3စ3မှာလည်း1500နောက် a ရလည်းပဲဒီအကွာဝေးကဒီအဆုံးကြီးဆွဲပါမယ်။ဒါဒီမှာဆိုရင် ARD အကွာဝေး။ဒါ ARD အကွာဝေး။ဒါ A ။ဒါအဲ့အကွာဝေးကနော်။ဒီ R ဒီအဆုံးကြီး2000လေးကြတော့ဒီအဆုံးကြီးရောက်သွားတယ်ဆိုတော့အဲ့ AR 1500နဲ့ညီတယ်။ divided by နဲ့ AEI A ဒီက200,000 I ရတော့ 306.8 10 power 3 I ရနေတွက်လိုက်တဲ့ဆိုရင်အဲ Y3 ကဘယ်လောက်ရလဲဆိုရင်
1.55 mm ရတယ်အဲ့လိုရပါတယ်ရလာတော့မှအကုန်လုံးပေါင်းမယ်ပေါင်းတယ်ဆိုရင် y total y total ချတော့အကုန်လုံးပေါင်းမယ် y 1ရဲ့ y 2ရဲ့ y 3ရဲ့သုံးခုပေါင်းမယ်တော့ y 1တန်ဖို့ y 2တန်ဖို့နော် y 3တန်ဖို့အကုန်လုံးပေါင်းမယ်ဆိုရင် y total က y 1 + y 2 + y 3 y 2 + y 3 = 1.55 / 5/3 / y 3ကတော့ဘယ်လောက်ရှိလဲဆိုရင် 4.95 တော့ 4.95အားလုံးပေါက်ရဲဆိုရင်ပေါက်ရလဲဆိုတော့အလဲပဲ8 mm အဲ့လိုနည်းနဲ့သော y တို့တဲ့ကိုတွက်လို့ရတာဖြစ်လေအဲ့တော့ဒီဘင်းတစ်ခုပါဆိုရင်သူ့ရဲ့နော်ကိုပိုင်အလေးချိန်ရှိတယ်ပြင်ပတစ်ယောက်နဲ့အားနေရှိတယ်ရှိတယ်ဆိုရင်တစ်ပိုင်းကြီးခွဲစဉ်းစားရမယ်ကိုပိုင်အလေးချိန်နဲ့တစ်ယောက်နဲ့ပတ်သက်လို့ညီမကြီးကဒီ equation အဲပြင်ပအားတစ်ယောက်နဲ့ပတ်သက်တဲ့ညီမကြီးကဒီ equation အဲ့တော့တစ်ယောက်နဲ့အားတစ်ခုချင်းစီအတွက်နော် deflection နေရှာမယ်ရှာပြောပါအားလုံးပေါင်းလိုက်တယ်ဆိုရင်စုပေါင်း bin depression ကိုရအောင်ဖြစ်တယ်ဆိုတော့ this way ပြီးတယ် we had to calculate this bin ဆိုတော့ in this case our when you are calculating bins are then we be this bin is a is always together with the external force so that therefore the is always a depression due to is always a this equation we calculate f by 3 divided by aei and 740 newton and 270 newton 740 newton is a like external force so they use this equation and also 270 newton also that this equation we individually calculated for the depression due to the is own way and also the depression due to the is own way by this formula 740 newton external force by this formula 270 newton external force by this formula so this will be like the y1 y2 y3 we got and after that we add in the all three y you call it total depression so အားလုံးပေါက်တဲ့အခါမှာဆိုရင်စုစုပေါင်း depression ကိုရမှာဖြစ်တယ်ဒါပါဆိုရင် bin တွေနဲ့ပတ်သက်တဲ့เนาะ depression တွေကိုတွက်ချက်ပြီးဖြစ်တယ်အဲ့အဲ့ဒါပတ်လို့ကျွန်တော်အနေနဲ့เนาะဆက်ပြီးတင်ပြမှာဆိုရင်ဒါ skin shot တွေကိုဆက်ပြီးတင်ပြမယ်ဒါကတော့เนาะဒီ bin တွေပတ်သက်လို့เนาะဘယ်လိုရှိလဲဆိုတာအခြေခံနေပေါ်ပြတာအဲ့တော့ဒီပုံစံအဲ့ဒီပုံစံတွေဒီပုံစံတွေတွက်တဲ့เนาะ formula တွေတွက်ချက်နည်းတွေကိုကျွန်တော် skin shot နဲ့တင်ပြမယ်ဒါတွေကဘယ် equation ကိုလည်းအခြေခံထားလဲဆိုရင်ဒီညီမချင်းတွေကိုပဲအခြေခံထားတယ်ဒီညီမချင်းတွေကိုအခြေခံထားတယ်အဲ့တော့ပထမပုံစံဒီပုံစံကကျွန်တော်ကိုယ်တိုင်တွက်တယ်ဒါဒီပုံစံတွေလည်းကျွန်တော်ကိုယ်တိုင်တွက်တယ်ပြီးတော့မှကြံတဲ့ပုံစံတွေကြံတဲ့ပုံစံတွေကို screen shot ရိုက်ပြီးတော့တင်ပေးမယ်ကျွန်တော်အားလုံးကိုနော်ဒါတော့ကိုယ့်အကူပဲကြည့်တော့နော်ကြံတဲ့ပုံစံတွေရအဲ့တော့အခုဒီနေ့သင်ကားစာကဘာလဲဆိုရင်ဒီအားသက်ရောက်လွတ်တဲ့အတွက်တော့ဘင်းတွေဘလောက်တော့ depression ဖြစ်တာတွေ bending moment တွေအဲ့အရာတွေကို stress ဖြစ်တာတွေ moment of inertia တွေကိုတင်ပြတာဖြစ်ပါတယ်။ဟောဒီနေ့တော့ဒီလောက်ပါပဲ။